မြန်မာနိုင်ငံမှာမလတတိယအပတ်ကစတင်က COVID-19 ကပ်ရောဂါစတင်ဖြစ်ပွားခဲ့ပြီးလက်ရှိအချိန်ထိရောဂါကူးစက်ခံရသူ300နီးပါးရှိလာပြီဖြစ်ပါတယ်။အခုဆိုရင်မိုးဥရာသီဝင်ရောက်လာပြီဖြစ်ပြီးဒီအချိန်မှာပုံမှန်ဖြစ်ပွားနေကြရာသီပေါ်သွေးလွန်တုပ်ကွေးရောဂါတွေပါဖြစ်ပွားလာနိုင်ပါတယ်။ဒီရောဂါ2မျိုးလုံးရဲ့လက္ခဏာတွေကစင်တူရိုးမားဖြစ်တယ်လို့တာမွေမြို့နယ်ဖီဘာကလင်းနစ်ကတာဝန်ခံဆရာဝန်ဒေါက်တာကျော်မင်းထွန်းကပြောပါတယ်။မိုးရာသီရောက်ပြီးသွေးလွန်တုပ်ကွေးလာတော့မယ်။one shot one ပြတ်တည်လာမယ်အဲ့ဒါကြီးကဒီယာတီတုပ်ကွေးမှာပေါ့နော်အဲ့လိုလေးရှိတယ်ပြီးတော့နောက်တစ်ခါကျတော့အဆုတ်အေးပတ်တယ်ဒီမိုးရင်းမှာဒီမိုးအဆုတ်ချောင်းဆိုးမယ်တက်ရှူကျမ်းမယ်အက်စမာပုံစံမျိုးချောင်းလေးချွဲလေးတလေးတွေထွက်မယ်ပေါ့နော်အဲ့လိုမျိုးတွေလာတယ်ဒီယာတီတုပ်ကွေးမှာပေါ့နော်ကျွန်တော်ယောဂလက္ခဏာတစ်ခုကတော်တော်တူတယ်ဒီယာတီတုပ်ကွေးကလည်းဖျားတယ်ချောင်းဆိုးတယ်တက်ရှူကျက်တယ်နှာခေါင်းပိတ်မယ် one shot မယ်ပေါ့နော်အဲလက္ခဏာပေါ့နော်ကိုဗစ်မှာ19မှာတော့တခုပိုကတော့အနံ့မရဘူးအရသာဟိုပြက်တာပေါ့နော်အရသာမရှိတော့ဘူးပေါ့နော်အဲ့ဒါလေးတခုပိုတယ်တော်တော်များများတူတယ်ကိုဗစ်19ဖြစ်ပွားနေချိန်မှာပဲရာသီပေါ်သွေးလွန်တုပ်ကွေးရောဂါပါထပ်ဖြစ်လာမှာကိုပြည်သူတွေကစိုးရိမ်နေကြပြီးရောဂါလက္ခဏာမခွဲခြားနိုင်တာတွေအပြင်ပုံမကူးစက်လွယ်တဲ့ကလေးငယ်တွေစီအဲ့ဒီရောဂါတွေကူးစက်ဖြစ်ပွားမှာကိုစိုးရိမ်နေတယ်လို့ပါကီရမြို့နယ်ကဦးစောဦးကပြောပါတယ်ဆိုရင်ကဘယ်လိုရှိလဲဆိုတော့တုပ်ကွေးရလဲခုနပြောတော့ဗောနော်ဒီကိုဗစ်နဲ့သူလိုပဲချောင်းဆိုးမယ်ဖျားမယ်နှာမောမယ်လေဒါတူတယ်ဒါပေမဲ့အဲ့ဒါတွေကိုကိုကကြိုသိထားတဲ့အတွက်ဥမာကလေးတငယ်သူ့တပြည့်ဦးလေးတို့အိမ်မှာဆိုဒါမြီးတွေရှိတယ်ဇာချန်လောင်လေးတွေကလေးဟိုအုပ်ဆောင်လေးတွေရှိတယ်အဲ့ဒါလေးနဲ့တက်ရတာဗောနော်အဲ့ဒါမျိုးလေးနဲ့တော့ကာကွယ်ထားရတာဗောကိုယ့်ဘက်ကကိုတက်နိုင်တဲ့လောက်နည်းနည်းလေးဟိုကလေးဒီမျက်လုံးတွေဆင်းလာတယ်သွေးလွန်တုပ်ကွေးရတော့သားသမီးတွေမွေးထားတဲ့၃ယောက်လောက်ပြည့်ဖူးတဲ့ခါကျတော့နည်းနည်းလက္ခဏာကိုမျိုးသမီးကပိုသိတယ်။ကလေးမျိုးလုံးတွေမေးလာမယ်။နည်းနည်းထိုင်းလာမယ်ဆိုရင်တော့ညီကကျမကြီးစေကန်းကိုသွားရတာပေါ့။ရာသီပေါ်သွေးလွန်တုပ်ကွေးရောဂါမဖြစ်အောင်ကာကွယ်နိုင်ဖို့ဆိုရင်လိုက်နာရမယ့်အချက်တွေ၊ရှောင်ကျဉ်ရမယ့်အချက်တွေကိုဒေါက်တာကျော်မင်းထွန်းကရှင်းပြပါဗျ။မိုးတွင်းမှာဖြစ်မဲ့လက္ခဏာတွေလာတော့မယ်၊ဒီဖြားတော့မယ်၊ဒီအဲ့ဒါတွေကိုကိုယ့်ဘက်ကနေအတက်နိုင်ဆုံးဟိုဖြစ်နိုင်ရင်ဟိုတကူတန်ရှင်းမှုနဲ့မဖြောင်းအောင်ပေါ့နော်ဂရုစိုက်ပြီးတော့နေသွားစေခြင်းတယ်တကူတန်ရှင်းမှုဆိုခုနကဒီသွေးလွန်တုပ်ကွေးလာတော့မယ်မိုးရာဒီမှာ one shot one ပြက်လာတော့မယ်ဖြားနာလူနာလာတော့မယ်အိမ်မှာဖြစ်နိုင်နေစေခြင်းတယ်အိမ်အပြင်စားရင်သားစားမစားစေခြင်းကိုကြိုချက်တောက်စေခြင်းတယ်ပြီးတော့ဖြစ်နိုင်အတက်နိုင်ဆုံးမဖြောင်းအောင်နေသွားစေခြင်းတယ်ဒါပေမဲ့လက်လုံလက်စားအခြေခံလူရန်စားတွေမှာတော့အပြင်ထွက်အလုံးလုံးမှသာသူတို့ရဲ့စားဝတ်နေရေးကိုဖြည့်ဆင်းနိုင်မှာဖြစ်တာကြောင့်နေပူမိုးရာမချောင်းနေတတူကအပြင်ထွက်ပြီးအလုံးလုံးကြရပါတယ်ယောဂကူးစက်ဖြစ်ပွားမှုတွေကိုစိုးရိမ်ပေမဲ့မိသားစုအတွက်စားဝတ်နေရေးဖြည့်ဆင်းဖို့မိုးရာထဲမှာဈေးရောက်နေရတဲ့ဈေးသည်တွေကတော့သူတို့ရဲ့အခြေအနေကိုအခုလိုပြောပြပါဗျ။အော်ဒါအိမ်မှာစားစရာပေါ့စားဖို့နေရေးကြောင့်အဲ့လိုမျိုးပေါ့ဝင်နေမရှိဘူးလေရွာမှာကြတော့ဟိုဒီမှာကြဝင်နေမရှိတော့ဒါရောက်မှစားရမှာလေကိုရင်မှာနေစရိတ်ရှိရယ်စားစရိတ်ရှိရယ်အဲ့လိုမျိုးအိမ်လာကတွေပါရှိရယ်လေအားကြောင့်မဖြစ်မနေလာရောက်နေရတဲ့နေ့ဒီချိန်မှာအိမ်မှာပဲနေကြတာပေါ့ကိုမိသားစုနဲ့နွေးနွေးထွေးထွေးပဲနေကြတာပေါ့အပြင်ထွက်ခင်အန်တရယ်များတယ်လေမိသားစုဟိုဟာတာဝန်ရလည်းရှိသေးတယ်လေဒီတိုင်းမဲ့တော့အနီမော်တို့ကမနေနိုင်တော့အဲ့လိုမျိုးကာကွယ်ပြီးတော့ထွက်ရတာပေါ့သမီးရယ်ဆိုတော့စိုးရိမ်တာပေါ့သမီးရယ်စိုးရိမ်နေကြနေတာထွက်ရတာပေါ့မိသားစုရေးရကြီးတော့အိမ်မှာအခက်အခဲရှိရယ်ဆိုတာစာဝတ်နေရရှိသေးတယ်သမီးရယ်တနေ့လောက်ဆိုတာအဆင်ပြေတာပေါ့သူတို့ထွက်လာတော့လဲကာကွယ်ပြီးထွက်လာတာပေါ့ကိုကယောဂလက္ခဏာတွေတူညီနေတာကြောင့်ပြည်သူတွေအနေနဲ့ကိုခံစားနေရတဲ့ယောဂကိုကွယ်ကွယ်ပြပြသိမှအချိန်မီကုသနိုင်မှာဖြစ်သလိုအဲ့ဒီလိုမကုသနိုင်ပါကကိုယ့်အတွက်တင်မကပဲကိုမိသားစုကိုပတ်ဝန်းကျင်ကိုပါယောဂကူးစက်ပြန့်ပွားနိုင်ပါတယ်ဒါကြောင့်အခုချိန်မှာပြည်သူတွေအနေနဲ့ဒီလိုယောဂလက္ခဏာဖြစ်လာရင်ကိုယ်တိုင်ကြုံသလိုဆေးတောက်တာတွေမလုပ်ပဲကိုဗစ် -19 ယောဂလားရာသီပေါ်တုပ်ကွေးလားရှင်းရှင်းလင်းလင်းသိနိုင်အောင်နီးစပ်ရာဆေးခန်းကိုအမြန်ဆုံးပြသစစ်ဆေးကုသသင့်တယ်လို့ဒေါက်တာကျော်မင်းထွန်းကရှင်းပြပါတယ်။ဖြားခဲ့ရင်လည်းကျန်းမာရေးဌာနဝန်ကြီးဌာနအောက်ကရှိတဲ့ Fever Clinic ဆေးရုံပေါ့နော်ဟိုဓာတ်ရိုက်ဓာပြစေခြင်းနဲ့အိမ်မှာဆေးမတောင်းနဲ့ကိုတဘောနဲ့ကိုဆေးအရန်မတောင်းနဲ့ဆက်ဆေးအဓိကဆက်ဆေးကိုပြောခြင်းနဲ့ဆက်ဆေးကိုအဓိကမတောင်းစေခြင်းဘူးအဓိကဆက်ဆေးမတောင်းနဲ့ကျန်းမာရေးဌာနဟိုလာစေခြင်းနဲ့ကျွန်တော်တို့ကလူနာကိုဓာတ်ရိုက်တွေ့တယ်ဓာတ်ရိုက်မိမယ်လိုအပ်ရင်စမ်းသပ်မယ်ပေါ့နော်ဓာတ်ရိုက်စမ်းသပ်ပြီးတော့ဒီယောဂကကြတော့ဒီ COVID-19 လားဒါမှမဟုတ်ယာတီတုပ်ကွေးလားပေါ့နော်အဲ့မှာကျွန်တော်ခွဲပေးမယ်ယာတီတုပ်ကွေးဆိုရင်ဆေးပေးမယ်အိမ်မှာနားယူခိုင်းမယ်ရေများများတောက်ခိုင်းမယ်တခြားအိမ်ပါတောက်ခိုင်းမယ်ပေါ့နော်အဲရိုးရိုးဟိုယာတီတုပ်ကွေးပေါ့နော်ဒီ COVID တန်တရားဆိုရင်ကျွန်တော်ဆေးရုံတက်ဆိုင်ရာမြို့နယ်နဲ့ချိန်တာဆေးရုံတစ်ခါတည်းချက်ချင်းကျွန်တော်တန်လွှဲတာပေါ့နော်ဒီဒူနာကိုအန်ပြူနဲ့စီစဉ်ပြီးတော့တခြားလေး spread ပေးပါတယ် လက်ရှိမြန်မာနိုင်ငံမှာ COVID-19 ရောဂါဖြစ်ပွားသူ293ဦးရှိပြီးပြန်လည်ကောင်းမွန်လာသူ208ဦးရှိက6ဦးသေဆုံးခဲ့ပြီးဖြစ်ပါတယ်။ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနကရရှိထားတဲ့စာရင်းဇယားတွေအရသွေးလွန်တုပ်ကွေးရောဂါဟာမြန်မာနိုင်ငံမှာ2019 2018နဲ့2019ခုနှစ်အတွင်းစုစုပေါင်းလူဦးရေ 8,000 ခန့်ဖြစ်ပွားပြီး450ခန့်သေဆုံးမှုရှိတယ်လို့သိရပါတယ်။ဒါကြောင့်နှစ်စဉ်ရာသီပေါ်သွေးလွန်တုပ်ကွေးရောဂါဖြစ်ပွားမှုနဲ့သေဆုံးမှုတွေအရေအတွက်ဟာအခုလက်ရှိအချိန်အထိ COVID-19 ရောဂါဖြစ်ပွားမှုနဲ့သေဆုံးမှုအရေအတွက်ထက်ပိုများနေတာကိုတွေ့ရပါတယ်ရှင်။